နွေမှာရှိရနေမှာကျင်းပမဲ့ရွေးကောက်ပွဲအတွက်ရန်ကုန်မြို့စမ်းကြောင်းမြို့နယ်ဟာအသင်းဖြစ်နေပြီလားအရွေးတစ်ခုကိုတွန်းနိုင်ဖို့အတွက်မြို့နယ်တစ်ခုတည်းတင်မဟုတ်ပဲတနိုင်ငံလုံးအတိုင်းအတာနဲ့ဥပဒေပြည့်ရေးမန်နိုင်တစ်ခုဖြစ်တဲ့လွှတ်တော်ထဲမှာလူအချက်တွေကိုလွှတ်တော်ကပဲလုံနိုင်မှာမို့စမ်းကြောင်းမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းအဖြစ်ဝင်ရောက်ရှင်ပြိုင်နေလို့အမျိုးသားဒီမိုကရေစီအင်အားစုပါတီကဦးစိုးဝင်းကပြောပါတယ်သူ့ရဲ့လွှတ်တော်အတွေ့အကြုံတွေကိုလည်းပြောပြခဲ့ပါတယ်အယူတစ်ခုကိုတွန်းတောင်းအောင်ဆိုတာတယောက်နဲ့တယောက်ကန့်လန့်တိုက်နေလို့မဖြစ်ဘူးအဲဒါကြတကယ်အကောင့်တဲ့ဘဝမှာမှာအတီးတီးဟာတာဝန်ယူရတဲ့စိတ်တာဝန်ယူရတဲ့စိတ်ဖြစ်လာအောင်လဲသူတို့မွေးနိုင်အောင်အဲလုံဆောင်ပေးခဲ့ပါတယ်စမ်းချောင်းမြို့နယ်ကအနည်းရင်လို့တော့ဥခင်ဝင်းဟာသူတို့မြို့နယ်မှာ NLD ပါတီအားကောင်းတယ်လို့ဆိုပါတယ်သူဟာမျှတတဲ့ရွေးကောက်ပွဲကိုအလိုရှိနေတာပါစမ်းချောင်းမြို့နယ်မှာဘယ်နှစ်ရက်ကလောက်ရှိတယ်ဆိုရင်78ရက်ကွာပေါ့78ရက်ကွာအားလုံးကတော့ NLD လို့လို့ပါပဲ NLD အားကောင်းတယ်ပေါ့ပြောမယ်ဆိုလို့ရှိရင်အားလုံးပေါ့ဒီအခြေခံလူတန်းစားမှန်သမျှရောအထက်အလွှာကြီးကြီးရောအဲအဲ့လိုမျိုးဆိုမျက်တာတဲ့ရွေးကောက်ပွဲကိုတော့အားလုံးဖြစ်စေချင်တယ်ပေါ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့2010ရွေးကောက်ပွဲတုန်းကတပိတ်မှဝင်ရောက်ရှင်ပြိုင်ခြင်းမရှိသလို2012ကြားဖြတ်ရွေးကောက်ပွဲမှာလည်းလက်လက်နေမီမဟုတ်တဲ့စမ်းချောင်းမြို့နယ်ကိုဝင်ရောက်ရှင်ပြိုင်ခွင့်မရှိခဲ့ပါဘူးတိုင်းလွတ်တော်နေရာကနေဝင်ရောက်ရှင်ပြိုင်မဲ့ဦးတော်ရအောင်ဟာ1990ရွေးကောက်ပွဲတုန်းကအနိုင်ရရှိခဲ့တာပါအဲ့ဒီလိုထောက်ခံမှုမျိုးဟာအခုထိမပြောင်းလဲသေးဘူးလို့သူကဆိုပါတယ်ဒါကြောင့်ဒီတစ်ခေါက်ရွေးကောက်ပွဲမှာရောသူ့ရဲ့မဲဆန္ဒတွေကနေဘာရီမျှော်လင့်ထားပါသလဲကျွန်တော်တို့မှာချီးမားတဲ့အတွေ့အကြုံကြီးတစ်ခုရှိခဲ့တယ်အဲ့ဒါ1990ခုနှစ်ရွေးကောက်ပွဲတုန်းကကျွန်တော်တို့စမ်းချောင်းမြို့နယ်မှာအနိုင်ရရှိခဲ့တာဖြစ်တယ်1990ခုနှစ်ခရဲကယနေ့ထိပြည်သူလူထုရဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အပေါ်ထောက်ခံမှုဟာမပြောင်းလဲပဲနဲ့ပိုလို့တောင်မှကျွန်တော်တို့ပုံမထောက်ခံမှုရှိလာတယ်လို့ကျွန်တော်တို့တွေ့ရတယ်။ပြည်သူလူထုထောက်ခံမှုကကျွန်တော်တို့အပေါ်မှာအပြေးအဝထောက်ခံတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်။